ဒီဆက်စင်းများကြဆဲဆိုတဲ့တဲ့င်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။ရန်ကုန်73စီဈေးကွက်ထဲမှာအတီးကနေဓာတ်စီနဲ့ဒီဆက်ဈေးတွေကြဆင်းနေတယ်လို့သိရပါတယ်။ထို့သို့ကြဆင်းရမှာသက်စီတလီတာကို60ကျပ်ကနေ90ကျပ်ထိကြဆင်းပြီးဒီဆက်တလီတာကို5ကျပ်ထိကြဆင်းနေတာပါလက်တလုံးမှာပြည်တွင်းငွေလဲနှုန်းမြင့်တက်နေပေမဲ့စင်ကာပူ73စီဈေးနှုန်းတွေကြဆင်းနေတာကြောင့်အခုရက်ပိုင်းအတွင်းပြည်တွင်း73စီဈေးလည်းခပပနဲ့ဈေးထိုင်ကြဆင်းနေတယ်လို့တနိုင်းတပိုင်း73စီလုပ်ငန်းလုပ်ကိုင်သူတဦးကပြောပါတယ်ခရီးသွားရာသီကုန်ဆုံးပြီးလျှက်စစ်မီပြတ်ချိန်ရောကြလာပေမဲ့လေယာဉ်လုပ်ငန်းခွင်စတင်နေတာကြောင့်အယောင်းဝယ်နှဲငယ်ဖြစ်နေတယ်လို့ဆိုပါတယ်။မေလ31ရက်နေ့စင်ကာပူ73စီဈေးနှုန်းတွေကတော့92တစ်ဘာရယ်ကို86.59 ဒေါ်လာ၊95တစ်ဘာရယ်ကို90.86 ဒေါ်လာ၊97တစ်ဘာရယ်ကို91.34 ဒေါ်လာ၊တန် PPM တစ်ဘာရယ်ကို99.24 ဒေါ်လာအထိဈေးနှုန်းတွေရှိနေပါတယ်။ပြည်တွင်းငွေလဲနှုန်းကတော့အမေရိကန်ဒေါ်လာကိုဝယ်ဈေး4,450ကျပ်နဲ့ရောင်ဈေး4,550ကျပ်အထိရှိနေတာပါဒီကနေ့မေလ31ရက်နေ့မှာတော့ဒီဆယ်တလီတာကို2,330ကျပ်ပရီမီယံဒီဆယ်တလီတာကို2,380ကျပ် 92 တလီတာကို2,565ကျပ်နဲ့ 95 တလီတာကို2,665 ကျပ်အထိကျဆင်းလာတယ်လို့သိရပါတယ်ရှင်